八月刚，姑妈，四两跟一岁，让阿姐给表，阿姐表嘛，阿伯你把你的表的，没底下不底下的压的，我个大，我个大真木，八月刚，五七刚，六刚。别看这一把人，别干活，都是这样可的，都是这样说。大家讲啊，把那里把这阿弟那干啊，干么子么想咋咋的，哎呀，没得破。哎，这车啊，来留着的，砸钱的，这车啊，来砸钱的。大家讲呀，我是讲呀，没老干呀干活，怪大你的，啊，都都个些的，哎呀。这些人把那地方都得钱的，哎呀，没老干别的，打了瓜，流出来就行，无地干别多的，打一干无地干，打了瓜都没老干别多的，要得钱的，哎就是，没老干别多的，把那地方都是都是一个。咱们在打的时候说这些人打的时候我的家的皮子说我们在那里把你拿的包咱们在都在那家里阿里那家那咱们都没啥啥的爱了这么肉火这年那么肉呢肉呢那么肉呢多年那么肉呢咱们阿爹不行嘛这个咱们大宝不得钱你的时候文化一片大地，哎呀，一千哪里，那千哪里，哎，就出去就行了。千年传地里大国，千年传把握住。地里大国，地里大地，哎，那千年、六千年、八六千年就出来，地里大国搞的。三千年、五千年、五千年、六千年、七千年。现在说把握住，那个都来着嘛，该上去多的。哎，地里的我叫干嘛我去的？那可以说呀嘛，那哥哥我不可以说呀，啊别看这八将军，他听到阿爹就说啊阿爹说哎你好该干爹我是干爹我要干爹哎他里面阿爹没洗澡我就说了先阿贝利巴人没洗澡阿东马人没洗澡阿不贝利巴阿贝菲来叫我的哎呀我把他背口的不如妈妈给人过你都在哈叫看一下哎呀我看瞧那里呀你是啊讲都讲讲都啊该干不是干不能干大把多大干嘛所以干嘛问都可以谢谢谢谢问抓来拉的六个下的干嘛问干嘛干嘛我打打一张阿别出来干我都是一个可怜阿鲁玛达都是一个马来都是六比如说都是都是六千那里八大的阿里六千那个比例大我六千那把我都六千那个比例大本的八十一种六千那阿里比例大我呗这个大戏你的心还是我心嘛呗这个大没心嘛我没心嘛那这个大说的话中说过嘎巴布这个大说话的话不如嘎子肉哎我把嘎我比我嘎子啊干嘛看见都嘎子了我嘎嘎钱嘛这个地里的国外都是马屁国外没有钱马屁嘎巴布马布拉我
ဝေလာငါးကြီးတွေဘာကြီးတွေဆင်းရဲတို့ငွားကြီးတွေမှာဟိုပိုးကောင်ကြီးနဲ့နဲ့ကြီးတွေမရှိဘူးလားရှိပါပါဘုရားငွားကြီးပုံချားတွေလည်းဘာတွေမှာအဲ့ဒါဝင်ပြီးတော့အဲငွားကြီးရဲ့ပုံချားတွေလည်းဟာစားပြီးတော့နဲ့နဲ့ကြီးတွေလေမှန်ပါဘာပိုးခေါ်တယ်မသိဘူးအဲ့လိုပဲသိတာဆိုအဲ့လိုကပါဘူးကွာချပြလိုက်တော့ရှိသေးလားရှိပါဘူးအဲအဲ့ဒါလိုအဲ့ဒါလိုအမြဲမရှိဘူးအဲအဲ့ဒါလည်းခရီးသက်ရတယ်ဝင်းနေကတော့မလုပ်ချင်တဲ့သူ့မှာကိလေသာမရှိတော့ဘူးဒါကြောင့်လုပ်ချင်ရုံသာလုပ်ချင်ပါမလုပ်လိုက်ပါနဲ့မလုပ်လိုက်ပါနဲ့အဲ့ဒါလုပ်ချင်တာရှိသွားပြီဆိုရင်ကိလေသာရှိတယ်အဲ့ဒါခရီးသက်ຍາກາລະເລົ່າຊິນໂລເລົ່າຊິນມັນລະຍາກາມາຜິດຜູ້ກວ່າກໍກູ້ສາຍເດກັບປາບໍ່ເລົ່າຊິນນະຫາກັບປາຜິດຕົວເລົ່າເລົ່າໄດ້ຫາຜິດຕົວເອີ້ລະຈາກໍກາຍກັນຜິດຕົວແດ່ກິເລດາກະບາກັນຜິດຕົວເລົ່າບໍ່ເປຍບໍ່ລະບໍ່ເປຍລະບາກັນຜິດຕົວເລົ່າဝင်းနေကလှုပ်ရှင်တာဘာကံလို့ဟုတ်ပါဘူးအဲအဲ့ဒီလှုပ်ရှင်တာရယ်လှုပ်တာလှုပ်တာရယ်အဲ့ဒါနောကံကာယကံပြောတာရယ်ကာယကံစီကံဖြစ်သွားတယ်အဲ့ဒါကိလေသာကအငင်းကကိလေသာကဘာလို့အငင်းကပါဘုရားမနောကံနဲ့ဝစီကံနဲ့ကာယကံနဲ့ပြည့်မှန်ကြံတော့ကိလေသာကပါလာတယ်ရံဖြစ်ခြင်းနဲ့ဆဲခြင်းနဲ့ရိုက်ခြင်းရံတောင်းခြင်းနဲ့ဒေါသဒေါသအတားလေးဝဇာခလေးကပြောခြင်းလေအဲ့ဒါဝင်းနေတာကိလေသာရှိတယ်မနောကံဟာမနောကံကိလေသာပြီးတော့ဝစီကံဆိုလိုက်စမ်းမနောကံကိလေသာပြီးတော့ဝစီကံဝစီကံပြီးတော့ဒါလေးအဲ့ဒါဝင်းနေတာမနောကံရှိတယ်အဲ့ရှင်သာရိပုတ္တရာကြီးနောက်ကနောက်ကြောကြီးရိုက်လိုက်တယ်ဘယ်နဲ့ကြည်လေလားမရှိပါဘူးခင်ဗျာအဲ့ဒါဘာမရှိလို့တော့မနောကံမရှိဘူးဘာမရှိလို့တော့မနောကံမရှိရင်ဝစီကံရောကြည်လေလားမရှိပါဘူးခင်ဗျာကာယကံရောကြည်လေလားမရှိပါဘူးခင်ဗျာအဲ့ဒီမနောကံဘာကြောင့်ဖြစ်သတော့ကိလေသာပါဘူးခင်ဗျာကိလေသာဝေကိလေသာဝေကာမဝေသောသံကိလေသာဝေကာမဝေဝိပါကဝေဝိပါကဝေအဲ့ဒါဘယ်သူတွေမှာဖြစ်ဒါကကိလေသာမာကြီးတွေမှာဖြစ်တာဘယ်သူတွေမှာဖြစ်ရအလူတွေမှာဖြစ်တာပေါ့မာတွေမှာဖြစ်တော့တပည့်တော်တို့ဖြစ်တာပဲတပည့်တော်မာတွေမဖြစ်ဘူးလားဒီရဲ့အဖြစ်အဲတပည့်တော်တို့တပည့်တော်မာတို့ဖြစ်သွားတယ်တပည့်တော်မာတို့ဖြစ်သွားတယ်ပြီးတော့တပည့်တော်မာတို့ဖြစ်သွားတော့မေဖေကတော့ဘုရုမေဖေဖြစ်သွားတယ်။တပည့်တော်တပည့်တော်မတော်မေမေမောင်ပွားတွေဘာတွေဖြစ်မသွားဘူးလားဖြစ်ပါဘူး။အဲ့ဒီဟာကလာတာ။ကာယကံ ဝစီကံ ဝစီကံ မနောကံ မနောကံ အဲ့ဒါကာယကံကစဆိုလို့လာတယ်။စဉ်းစားမနောကံ မနောကံ ဝစီကံ ဝစီကံ ကာယကံ ကာယကံကံတော်မှာတော့တွင်ကံတော်မှာတွင်ဘာပါတော့ကံဖြင့်ဘာပါတော့ကံဖြင့်ပြမမိရဲ့ဒီရှိတော့ပြမမိရဲ့ဒီရှိတော့အဲ့လိုဆိုကြတယ်လားအဲကံတော်မှာတော့တဘာဝတော့ဟာအပြစ်ကကိလေသာဖြစ်ကိလေသာကိုလည်းဒကမာကြီးတော့ကုတ်ကိလေသာမှတ်အရင်တော့ပဲမှတ်ကံဝစီကံကိုလည်းကုတ်ဝစီကံလို့မမှတ်ဘူးလားကာယကံလည်းကိုကြီးလို့မမှတ်ဘူးလားမှန်ပါဗျာအဲအဲ့ဒါကိုအနတ္တလို့လို့လည်းတော့ရှင်းသေးလားရှင်းပါဗျာအဲကာယကံဝစီကံမနောကံကာယကံဝစီကံမနောကံနေကိုအနတ္တလို့လုပ်ပြတော့တဲ့ဘယ်လိုနေသွားတော့ဘာလို့ဖြစ်သေးတော့အဲအနတ္တဆိုတာတမာဒိဋ္ဌိဟုတ်ကလားရှင်းလိုက်တာတကယ်လည်းကိုဟုတ်ကလားဟုတ်ပါဗျာဒကမာကြီးဆိုတော့ကိုလို့မထင်ဘူးလားမှန်ပါဗျာမနောကံမနောကံဝစီကံဝစီကံကာယကံကာယကံဝိညာဉ်မှာမနောတယ်ဖြစ်မနေဘူးလားဖြစ်ပါဘူးဗျာဒါမနောတယ်ဖြစ်တာဘယ်သူတွေတော့ဖြစ်နေတာအဲတပည့်တော်မှာတော့အ
ရင်ခင်တယ်ဟုတ်ကဲ့လားမတင်ဘူးလားမှန်ပါပါအခုခင်သေးလားမှန်ပါပါမနှောတယ်ဖြစ်တာဘာတွေတော့ဖြစ်တာဖြစ်တာအဲအနတ္တသူ့ကြောင့်ဖြစ်တာတော့အနတ္တကိုယ်ကြောင့်ဖြစ်လာပါတော့ပဲနဲ့အဲ့လိုသိသွားရတာခါလဲကိလေသာတော့တန်ရှင်းမတော်ဘူးလားမှန်ပါပါမနှောကံထောစံမနှောပါပါဒီလာခြင်းနဲ့ဆိုခြင်းနဲ့ကတော့မနှောတာ။ဘာလုပ်ခြင်းနဲ့ဆိုမနှောတာ။ဘာငွေဖြည့်ခြင်းနဲ့ဆိုဘာမနှော။အကုန်မနှောတာ။ပြီးတော့ဘာခဲနံပဲငွေပါညာ။ပြီးတော့လက်နဲ့ညီးပါနဲ့။ဘာလည်းဆိုအဲ့ဒါကလွတ်သေးလား။လွတ်ပါဘူးဗျာ။မနှောတာ။မနှောတာ။ဝစီကံ။ဝစီကံ။ကာယကံ။ကာယကံ။ကံတို့မှာတော့ဇွန်း။ကံတို့မှာတော့ဇွန်း။ဘာဘာတော့ကံဖြင့်။ဘာဘာတော့ကံဖြင့်။ကျွန်တော်ပြမမရဲ့တရှိတော်ပြမမရဲ့တရှိတော်ဘောပြစ်တော်ကိုဘောပြစ်တော်ကိုပြတ်ပါခြင်းကြောင့်ငါပြတ်ပါခြင်းကြောင့်ငါကဲဘုလူကရတော့အညာအဲ့ဒီဘုရားကြတော့လေအဲ့ဒီဘုရားဆိုတာတစ္ဆာ၄ပါးကိုသိတယ်ဟာမှာဘုရားအကိုသိမှဘုရားကိုသိတယ်ရောက်တယ်ကိုမသိဘဲနဲ့ဘုရားတစ္ဆာ၄ပါးဒီမှမသိဘူးကိုကတော့ဘာမှမသိဘဲနဲ့ဘုရားတစ္ဆာ၄ပါးသိတယ်ဆုံးမရဘူးကိုတိမဟောဖះလည်းတစ္ဆာလေးပါသိပါပဲမနောကံဘုရူကြောင့်ဖြစ်တဲ့တော့ကိလေသာဘုရားပါကိလေသာဝေကြောင့်ဖြစ်တာမနောကံဘုရူကြောင့်ဖြစ်တော့ကိလေသာဘုရားပါဒုမာကြီးတို့မနောကံမဖြစ်ဘူးလားဖြစ်ပါရဲ့ဖြစ်ရင်ဘုရူကြောင့်ဖြစ်တော့ကိလေသာဘုရားပါအဲအဲကိလေသာဝတ္တာမဖြစ်ပါကိလေသာဝတ္တာမဖြစ်ပါကမ္မဝဟာမဖြစ်ပြီကမ္မဝဟာမဖြစ်ပြီကိလေသာဝတ္တမဖြစ်လို့ရှင်မနှောကံမဖြစ်ဘူးကဲဟောအဲ့ဒီအဲ့ဟောအပေါကြီးလက်ထားလိုက်ဟိုမှာဟောနည်းနည်းလေးရောပေးလိုက်တွန်းဝင်ပေးလိုက်အဲအမှလည်းတရားတို့ဂုံတော်ကလည်းအဂဏိကောအိပတိကောနဲ့ပြောလာတာကိုဆိုချက်ချင်းချက်ချင်းနားပြီးရင်ချက်ချင်းကိလေသာဘယ်နှပါးရှိတော့ဆယ်ပါးရှိပါဗျာအဲ့ဒါညေထားကိလေသာဆယ်ပါးလောဘကြောင့်တော်၎င်းကာယကံဖြစ်တယ်ဝစီမနောကံဖြစ်တယ်ဒေါသကြောင့်လည်းဖြစ်တယ်မောဟကြောင့်လည်းဖြစ်တယ်မောဟကမတိကျော်ကျော်ပေါ့မတိနှောနာမတိနှောနာမတိကြောကြောအမှတ်တမဲ့အဲ့ဒါမောဟခေါ်ရဲ့မတိနောနာသောဇံမတိနောနာမတိကြောကြောမတိကြောကြောအမှတ်တမဲ့အမှတ်တမဲ့အဲ့ဒါဘာလို့မောဟပါဘုရားအမှတ်တမဲ့ကဘုံတို့ရှင်ကြီးရိုက်ချရဲ့မဟုတ်ဘူးလားသတိပါလေလားမပါပါဘုရားအဲ့လိုမှတ်တာပြတ်ပဲပြည့်လိုက်နည်းနည်းလေးကျုံကျုံအဲမိစ္ဆာကောင်းကောင်းကောင်းအမှတ်တမဲ့လည်းမလုပ်လိုက်ဘူးလားအမှတ်တမဲ့ကဘာတော့ဘောပါဘုရားလုပ်လိုက်တာကဘာတော့သာသနာပါဘုရားကာယကံအဲအဲ့ဒါမှသာအမှတ်တမဲ့ရှင်ကြီးရဲ့တဲ့မဲ့နှခုကနေလိုက်ရှင်ကြီးတကားတဲ့သမီးကပေါက်ဆင်းနဲ့ပေါက်ထားတယ်ခါတဲ့မေကြီးနေတယ်ရှင်းမဇတ်တယ်ရှိတယ်ဟာမသိလားဟုတ်ကလားမေနန်းရှင်းကြိုက်တာနာမှာပဲလို့ဆိုတာပြီးတော့ပေါက်ဆင်းနဲ့ပေါက်ထူလိုက်တာခါတဲ့မေကြီးစမ်းသွားဟမ်အင်းမိစ္ဆာတို့ကရောက်သွားတယ်အဲ့ဒါဘာလို့တော့သိလို့လို့ကလားမသိလို့လို့ကလားအဲ့ဒါမသိရင်ပါတော့ဟာအဲ့ဒီမှာကြီးလည်းအဲ့လိုဖြစ်မစိုးလို့မဖြစ်အောင်လို့မအဲ့နှစ်ဖူးမှာချင်းကြိုက်တာနဲ့သူတွေကလည်းစုပ်လို့ထွက်နေကြဘူး။ဘာချင်းလည်းပြည့်တယ်မအဲ့ရမသိဘူးမမင်းညာ။ဘာလည်းပုတ်စံနဲ့တောက်ထူလိုက်တာချင်းကြီးကသူတွေနဲ့မအဲ့ကြီးတိုင်းအောက်ကစမ်းသွား။အဲ့ဒါဘာလို့လို့ဖြစ်တာတော့မောဟကဘာတော့ကိလေသာဝေကကိလေသာဝမန်းပြေလားမပြေပါဘူးဗျာ။မလုပ်တယ်မအေကိုခြင်းကြိုက်လို့ဟုတ်ကဲ့လားအဲ့ဒီလိုအတိအဘာတိတော့မောဟအတိဘာတိတော့မောဟအတိ
อวิชชาพี่เสียนี่ครับเออปริตตมุบายอสกาเนี่ยติยามั้ยอะติงคาระลุกไล่ตาสกาเนี่ยอลุขันยะได้ดูอลุขันยะได้ดูอปิชิตวาดิหอกล่ะอลุขันยะนี่ดูว่าเน่นาตวาดิโซรู้สิยเออโกมาอกุโลဖြစ်တယ်အလုတ်ခံရတဲ့သူမနစ်နာဘူးဆိုတော့အကုသိုလ်ဖြစ်ပါဘူး။ဟုတ်ကလား။ဒါသူကနစ်နာအောင်မလုပ်နဲ့။အတ္တနာဥပမာကတ်သွားတဲ့နာအနည်းရနာကာတိရတဲ့။ကိုယ့်ကိုယ်ကိုဥမာပြီးပြီးတော့သူကမင်းနဲ့ရတယ်။ကိုယ့်နဲ့ရမနာဘူးလားမခံဘူးလား။သူကတရင်ကောအဲ့လိုကိုယ်တရင်ကောခံရင်လား။မခံဘူး။အဲ့လိုအတ္တနာဥပမာကတ်သွားတဲ့အဲ့ဒါကမ္မမလူမျိုးတွေကကိုချင်းစာတယ်ဆိုတာအဲ့လိုဟာမျိုးဘုရားမင်းရဲ့ဥစဉ်တဲ့တပါးကအာနာတယ်ဆိုတာဘယ်ဟာဘယ်လိုဟာကောက်တာတုံးတရားတဲ့ကဲနင်တို့ဘာကောက်တဲ့တုံးဓမ္မစရိယတံမေးတယ်အာနာတယ်ဆိုတာဘာလုံးလဲသိလားကိုချင်းစာတယ်အဲအဲအဲအာနာတယ်အဲ့လိုရတယ်လေနေကိုကောက်ပြီးဂရုစိုက်ရတယ်အာနာတော့အာပါတယ်ဟိုဟိုရအောင်ပြောတော့သနာရာနဲ့လည်းပြေးရရတယ်အာနာရာနဲ့အာပါတယ်အာနာလေအဲ့အဲ့ဒါလေပါလို့ဒီဒီဂရုစိုက်ကာယကံဝစီကံကိုမနောကံကိုဂရုစိုက်နော်မနောကံဘာကြောင့်ဖြစ်တဲ့ရောစိတ္တဝေကြောင့်ဖြစ်တယ်အဲ့လိုမှတ်တာကံသုံးပါးသာဖြစ်လေပါကံသုံးပါးဖြစ်လေပါကိလေသာဟာပါရပြီကိလေသာဟာပါရပြီကိလေသာဝေကြောင့်ကမ္မဝေဖြစ်တယ်ဟုတ်ကဲ့လားအဲ့ဒီကိလေသာကလည်းဘာဘူးလို့ကိလေသာဖြစ်တော့ဆိုတော့အရင်ကလောကူးလို့ဘာလို့တော့ဒီနာလုံးမျိုးပါ။တခင်တို့ဦးစင်သားသားဘူးရဲ့လားတဲ့။စင်သားဆရာတော်မင်း။ဘာတယ်တော့စင်သားသားပါဗျာ။ဒကမာကြီးတို့စားဘူးလား။စားပါဗျာ။ဗျာအခုစားရသလား။စားပါဗျာ။နောင်ရောစားပါဗျာ။အဲမစားရဘူး။လုတ်ချင်တယ်၊ကန်ချင်တယ်ပါ၊ကွဲကြည့်ချင်တယ်၊ဘောဘောကြည့်ချင်တယ်၊ကွန်းစားချင်တယ်ရက်တော့ကျင်တာဘာလို့ကျင်လို့ကျင်ပေါ်လေအဲရှေးကမလုတ်ဘူးပဲနာမလုတ်ကျင်ဘူးကာမဂုဏ်တော့လုတ်ကျင်မို့လားအဲရှေးကလုတ်ဘူးတော့ကောင်းတယ်မို့လားကောင်းတော့အဲ့ဒါလုတ်ကျင်လားရှေးကလုတ်ဘူးလို့ချောစမ်းရှေးကလုတ်ဘူးလို့ရှေးကလုတ်ဘူးတော့အရသာမရှိဘူးလားရှေးတာလည်းမကောင်းတာပဲနဲ့ရှေးတာပဲနဲ့အရသာရှိတယ်ရှိကလုတ်ခုလို့ရင်ရတာကြည့်လို့လုတ်ခုတော့လုတ်ခုတာပါဝတ်တော့ကမ္မပါဘုရားရှိကလုတ်ခုလို့လုတ်ချင်လာတယ်ဟုတ်ကလားကမ္မပါဘုရားအဲ့ဒါဘုရားဆိုင်ပါလုတ်ချင်ပြီဆိုလို့ရင်ဒီမှာဈေးရောက်ခြင်းပြီဈေးမရောက်ဘဲနဲ့သူရောက်ခြင်းတာဖြစ်မလားဖြစ်ပါဘုရားဆံဝယ်ခြင်းပြီမဝယ်ဘူးပဲနဲ့သူမဝေကြဖက်နဲ့ဝယ်လို့ဖြစ်ကြလားဖြစ်ပါဗျာအဲအဲအဲ့လိုရှေးကလုတ်ခုလို့လုံးချင်တာရှေးကဒါလုတ်ခုလုတ်ခုလို့ရှင်လုတ်ချင်တာအခုဘာလုတ်ချင်တာလဲပြင်နေပြုံးလို့ဆိုရင်ရှေးကလုတ်ခုလို့လုတ်ချင်တာလည်းဖြစ်နေတယ်ຢာကရောမလုတ်ချင်ဘူးလားလုတ်ချင်သလားလိန်ချင်လားမလိန်ချင်ဘူးလားမလိန်ချင်ရှေးကမလိန်ဘူးလို့မလိန်ချင်လိန်မှုတဲ့လူကလိန်ချင်လိန်ချင်နေတယ်လေတော့ရတာပေါ့မဟုတ်ဘူးလားအဲ့ဒါဒီကိစ္စကျေကတာမလုပ်ဘူးပါကျေကတာမလုပ်ဘူးပါသူကလုပ်ချင်တာမဖြစ်သတည်းသူကလုပ်ချင်တာမဖြစ်သတည်းကျေကတာလုပ်ဘူးပါကျေကတာလုပ်ဘူးပါသူကလုပ်ချင်တာဖြစ်သတည်းသူကလုပ်ချင်တာဖြစ်သတည်းလုပ်ချင်တယ်ဆိုတော့ဘာလို့ပြိလေတာဟုတ်ကဲ့လားအဲ့ဒါဒီကိစ္စမညာနဲ့လုတ်ချင်လို့ရှိလို့ရှိရင်ရှေ့ကတော့ခုလို့ဟုတ်ကြလားအဲ့ဒါဘူးစိတ်ပါအတိတ်ရှေ့ကလုတ်ကကံကံကအတိတ်ကိုအာရုံပြုတယ်သွားပြီးတော့ဟိုကံကုံတွေသွားပြီးမအောင်မွေးလိုက်နဲ့အဲ့ဒါရှေ့ကလုတ်ခုလို့အဲ့ဒါသွားပြီးတော့ဖ
ြစ်သွားတယ်မဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်မဖြစ်ရင်မဖြစ်ဘူးဆွဲအဟာရအကုန်ဖြောက်ပြည့်အစွဲပေါ်ဘာကောဆွဲပါဥပါဒနာဖြစ်ရှာကာမဖြစ်ပါတယ်ကာမဖြစ်တယ်ဥပါဒံကြောင့်ကာမဖြစ်တယ်အစွဲဆိုရှေးကလူကူလို့အစွဲဖြစ်သွားတယ်ဟုတ်ကဲ့လားအဲ့ဒါဂယုဆိုင်ဘာလို့ရှင်လာဗာဂယုဆိုင်ပြဆိုင်ပြီးတော့လုပ်ရင်အဲ့ဒါလုပ်ရှင်တာဆိုမှဖြစ်ဘူးဟုတ်ကဲ့မို့လားမှန်ပါဗျာကိုကြည့်ခြင်းနဲ့ကလတ်တက်ခြင်းနဲ့ဘာလို့ရှင်လဲညာလို့ရှင်လဲအရက်တော့ခြင်းနဲ့ရောက်ရပြီကွန်းစားခြင်းနဲ့မစားဘူးပဲနဲ့ဆေးလိကလည်းမတော့ဘူးပဲနဲ့တောက်ရှင်လားတောက်ဘူးအရင်ကတောက်ဘူးလို့တောက်ရှင်လားနောက်ကျဘလူကတောက်သွားတယ်ဆေးလိကတောက်သွားတယ်အရက်ဘလူကတောက်သွားတော့ရေကတောက်သွားဆေးဆေးဆေးရောက်တဲ့ဘိန်းလူတွေဘလူကစားသွားတော့ဆေးကတောက်သွားအဲအဲ့ဒါလေကပ္ပဘုရားနိုင်သွားတာဟုတ်ကဲ့လားအရက်ကတောက်သွားတယ်ဘလူနိုင်သွားတယ်အဲ့လိုကြတော့အဲ့ဒါအစွဲလမ်းနေပြည့်ပြည့်သွားပြီးတော့အပြစ်တွေလွတ်ရောက်သွားပြီဆိုတော့အဲအဲ့ဒါမကယ်နိုင်မရှိနိုင်တော့ဟုတ်ကဲ့လားကိုယ့်ဘာကိုသေးမသွားဘူးလားအရက်ဆေးရောက်တယ်မင်းကဘယ်ပြတ်သွားပြီဆိုကော့ကိုသေးသွားတာဒီလိုကအရက်တွေလည်းလွတ်တော့တောက်ပါမယ်တော့ကြည့်ကြည့်သေးတယ်ချောက်သူ့ဘာသူသေးသွားတာပဲအဲ့ဒါတောက်ချင်တာကတောက်ချင်တာကတဏှာခေါ်တာခေါ်တော့တဏှာပါတဏှာကလူနိုင်မတော်ဘူးလားနိုင်ပါဘူးကာယကံဥစည်းကံတွေကိုနိုင်မတော်ဘူးလားနိုင်ပါဘူးကာယကံတောက်တာစားတာဆိုကာယကံအမေပဲ့နေဆွေးကြီးကိုနာယီတို့ကလည်းဆွဲပြတ်တယ်နာယီပြတ်သွားတယ်မယေကြီးမှာအဲဒါဒါအဲ့လိုဟိုကမတော့ရမင်းနိုင်ဘူးတောက်ချင်တယ်တောက်ချင်တာဘာတော့ကိလေသာပဲတောက်တာကဘာဝတ်တော့နာယီနောက်ကိလေသာကနိုင်သွားတော့တောက်လို့ရနေတော့နောက်ဆန်းငါရည်ဘုရားပင်လည်းရည်တောက်ပါများတော့မသေးဘူးလားသေးသလားသေပါတယ်ဗျာအဲအဲ့ဒီကမ္မဝတ်ကဘာကြောင့်ဖြစ်ကြုံကိလေသာပါဘုရားအဲ့ဒီကိလေသာဝတ်တောက်ချင်တာဘာကြောင့်ဖြစ်ကြုံကိလေသာပါဘုရားဝိပါကဝတ်ကြတာတောက်ရရှေးကတောက်ဘူးလို့အဲ့လိုဝိပါကဝတ်မှန်ပါမှန်ဘယ်လိုဘယ်လိုသိရမလို့ဆိုရင်ရှေးကလုပ်ဘူးလို့မဟုတ်လားမှန်ပါဗျာအဲ့ဒါလုပ်ချင်တယ်ရှေးကတာမွေးဘူးလို့အခုတာမွေးခြင်းနဲ့မဟုတ်လားမှန်ပါယောက်ျားတွေပါလေမယူဘူးလားရှိကသားမွေးခြင်းမသားမမွေးဘူးလားအဲမွေးဘူးလို့တော့မွေးခြင်းလေဘုံတချို့ကကြာမမွေးခြင်းတော့မယူတော့ဟုတ်ကဲ့မို့လားအဲ့ဒါမွေးခြင်းလို့ရှိကမလုပ်ဘူးလို့အဲ့ဒါကိုဘုရားကမှတ်ထားရှိကမကောင်းတာလုပ်ခုရင်လုပ်ခြင်းနဲ့မကောင်းတာများသွားမစလိုက်နဲ့မကောင်းတာရောလုပ်ခြင်းတာပဲဘုရားဘုရားဝေဝေဝုဝတ်တတာဝေဟိုရှိခိုးတာတော့မှရှင်မခေါ်ရင်တချို့အိတ်မပြောဘူးလှုပ်ရှားရှိလို့လှုပ်ချင်အဲ့ဒါမကောင်းတဲ့နေရာလဲလှုပ်ချင်တာကောင်းတဲ့နေရာရောလှုပ်ချင်တာလှုပ်ချင်တာပါတော့ဒီလိုပါလှုပ်တာကပါဘူးတော့ဆန္ဒပါဘုရားမကောင်းတဲ့နေရာကပါတော့ကာလအခြေမဟုတ်ဘူးလားဆန္ဒပါဘုရားကာလမရှိဘူးလားရှိပါဘုရားကြာကိလေသာမရှိတာကကာလရှိသေးလားရှိပါဘူးခင်ဗျာအဲ့ဒါမှတရားဖြစ်သွားတယ်အဲ့ဒါလေအဲ့လိုနိုင်ပြောရတယ်ကာလမရှိမှအကာလီကောလောကုတ္တရာမရောက်ဘူးလားမရောက်ပါဘူးခင်ဗျာဟိုကကာလရှိကဆိုတော့ဘာကြီးတော့မရောက်ပါဘူးခင်ဗျာလုတ်ဖူးတယ်ဆိုတော့ဘာကြီးတော့မရောက်ပါဘူးခင်ဗျာကာမဝတ်လုတ်ဖူးတယ်ဆိုတော့ဘာတော့မရောက်ပါဘူးခင်ဗျာကာမဝတ်ကြောင့်လည်းကိလေသာဝဖြစ်တာပဲရှိကံတို့ဘူးလို့မဟုတ်ဘူးလားမှန်ပါဗျအဲ့ဒါလိုမှဟိုကိုယ့်အကိုပေါ်တယ်တော့မပေါ်ဘူးဟိုအပိဓမ္မာလို့ဆိုတိတ်မပေါ်အဲ့လိုဘူးဆိုင်ရှိကသာလုတ်ဘူးပါရှိကသာလုတ်ဘူးလားကိလေသာဟာလုတ်ခြင်းသည်ကိလေသာဟာလုတ်ခြင်းသည်ဟိုသမန်းစားတာတော့ဘာလို့လုံးမဟုတ်ဘူးဟုတ်ကဲ့လားမှန်ပါဗျာကိလေသာတွေပါလို့ဖြစ်မှာရှိကလည်းကုလို့လုံးချင်တယ်ပပလီလူရင်တော့ဘာသာဘာသာကပိလာကြီးတို့အဝါကဖြစ်လာမြမပြည်ကဖြစ်လာတယ်
ဒီကြအရွယ်ရောက်တယ်ဆက်ဆောင်နေရောက်သွားတယ်ပြုရင်းပေးတယ်ဇာကဝါပြီလို့ရှိရင်ရဟန်းပြုလို့ပဲပြောက်ပြောက်ပြေးကြတယ်လမ်းကပါတဲ့ဇာကြီးပို့တယ်လူကအဲဒီဇာကြီးသူတို့ဇာကြီးဖြတ်ပြီးတော့ချစ်ပါတယ်ကျစ်ပါတယ်နဲ့လုပ်ပေးတယ်တခါတည်းရပါများရပါနဲ့လေအဲ့ဒီလက်ထပ်ပြီးလက်အသားနေကြတာပဲအဲ့လိုမြမပြရလာတဲ့အနိတိကန္တလည်းရှိတယ်အနိတိကန္တသူတို့ကတခါလည်းမယူပါဘူးလို့ဆိုပြီးနောက်ကြတော့ခမားတို့ဇတ်တော်ယူတခြင်းလို့ရှိရင်ရွှေရုပ်ကလေးလို့လာမှာဆိုပြီးတော့ပရိန်ကိုရွှေရုပ်ကလေးလို့လုပ်တိုင်းတော့အဲ့ဒါလေးတွေးလိုက်တာအဲ့ညာနဲ့သူ့အောင်လို့ရတယ်မင်းကလေးဆိုယူမယ်သူကတစ်ထေသာဟုတ်ကျွန်တော်တော့ရေစိတ်မှပြည်ရပါပဲ။ဘာဘုလိုဒီနာလာနေတော့အထင်းတော့အထင်းတော့ဟာ။တဲ့နဲ့တော့ရဲ့ဆိုရှင်တုံးကြီးတော့ရဲ့လို့နာတာပေါ့။အာနင်တို့ဓမီးကြီးကအဲ့ဒါလိုလာတာရှိလား။ဟာရှိပါတော့တာလည်းတာပါတော့ဆိုတော့အိမ်ခေါ်သွားတယ်ကဘုမကြီးနဲ့ရတော့ဟာ။အဲ့ဒီရှင်တုံးကြီးပြေးခဲ့အဲ့ဒီကောင်မလေးပေါ်သွားကောင်မလေးကလည်းနုနုနဲ့နဲ့ဆိုတော့တခါလဲနေသွားတာဟိုးလေကွန်းကြီးလဲအဲ့ဒါငါးကြောင်းနဲ့သေးသွားတယ်သေးသွားပြီးတော့ဒီကောင်မလေးကကဲလမ်းကြောင်းကအိမ်မောက်ခဲ့ဘူးအဲ့လိုပဲသေးသွားတယ်ဆိုတော့တခါလဲဒီမှာမစားနိုင်တော့မယ်ဗားလဲဖြစ်လို့ဗားလဲဒီပါသေးပါတော့မယ်လို့ဟုတ်ဘူးလားဟုတ်တယ်လားအဲ့တော့ဘုရားကကြွပြီးတော့အဲ့လိုမစားနိုင်တော့တောင်းနေပူပါနေတာဗာဘူးလိုဖြစ်တယ်ဆိုတာသိရလားတက္ကမကြီးတော်ကသိရလားဗာဘူးလိုဖြစ်တဲ့တော့ကာမတော်ဇာတိတော်ပေါ်တယ်ဆိုလိုက်စမ်းကာမတော်ဇာတိတော်ပေါ်ကာမတော်ဇာတိပြယံကာမတော်ဇာတိပြယံကာမတော်ဝိပမုဒ္ဒတကာမတော်ဝိပမုဒ္ဒတနတိသောကကုသောပညာသတိသောကုသောပညာဆိုရကြောင်းကာမတော်သောကာမတော်ဇာတိသောကောကာမတော်ဇာတိသောကောကာမတော်ဇာတိပညာကာမတော်ဇာတိပညာဆိုရကြောင်းကာမတော်ဇာတိသောကောကာမတော်ဇာတိပညာကာမတော်ဝိပမုဒ္ဒတကာမတော်ဝိပမုဒ္ဒတနတိကုသောကကုသောပညာနတိသောကကုသောပညာဆိုရကြောင်းကာမတော်ဝိပမုဒ္ဒတကာမတော်ဝိပမုဒ္ဒတကာမတော်ဝိပမုဒ္ဒတနတိသောကဆိုရကြောင်းရအောင်လို့ဆိုသောကာမတော်ဝိပမုဒ္ဒတကာမတော်ဝိပမုဒ္ဒတတရားဖြတ်ထုတ်ခိုင်းနေမယ်သုံးစမ်းတရားဖြတ်ရတယ်လူကာမတောဇာတိလောကကာမတောဇာတိပညာကာမတောဝိပမုဒ္ဒတာဓာတိလောကဓာတိသောကဓာတိသောကဓာတိလောကကုသောပညာကုသောပညာကာမတောဝတ္ထုကာမကိလေသာကာမကြောင့်သောကစိုးရင်ခြင်းဒီဇာတိဖြစ်၏ဝတ္ထုကာမဆိုကြဒီအာယုံကိုခေါ်တယ်ဝတ္ထုကာမဆိုဘာလို့အာယုံအာယုံ၅ပါးပေါ့ကိလေသာကာမဆိုအဲ့ဒီအာယုံ၅ပါးကိုတတ်မဲ့တာခေါ်တယ်ကိလေသာကာမဆိုဘာလို့အာယုံညစ်တွေ့တယ်တတ်မဲ့တယ်ညစ်တွေ့တယ်နင်းတို့သိရလားညစ်တွေ့တယ်တတ်မဲ့တယ်အဲ့ဒါတောကဖြစ်တာကြောက်ရင်လည်းအဲ့ဒါချင်းရင်ကြောက်တာလည်းဖြစ်တာပဲဘယ်နှခုဖြစ်တော့ကျိုးရင်နိုင်ကြောက်တာရဖြစ်တယ်ဘယ်လိုဖြစ်တော့မဟုတ်ဘူးကာမတော်ဇာတိတော်ကောသောဇံကာမတော်ဇာတိတော်ကောကာမတော်ဇာတိပြန်အနှစ်ပြည့်လက်ဇံကာမတော်ကာမတော်ဝိတုကာမကိလေသာကာမကြောင့်ဝိတုကာမကိလေသာကာမကြောင့်တော်ကောဆိုရင်ရင်သည်တော်ကောဆိုရင်ရင်သည်ဇာတိဖြစ်၏ဇာတိဖြစ်၏နင်တို့လက်ကောက်ကလေးဒီကပိုင်းနိုင်သွားရင်ကဲမကြောက်ဘူးလားရမှာရပါမလားမစိုးရင်ဘူးလားမစိုးရင်ပါဘူးအဲ့ဒါဘာကြောင့်တော့ဝိတုကာမဝိတုကာမလက်ကောက်ကလေးတွေကဘာကာမတော့ဝိတုကာမ
မျက်မှန်ကြီးရောတခါလဲပြုတ်သွားမယ်တကားပေါ်မှာဆိုမမြင်ရတော့ဘူးတခါလဲဟိုတက်ကြည့်တယ်မဆိုးရင်မူလားဆိုးရပါဘူးခင်ဗျာအဲ့ဒါဘာကြောင့်ဆုံးဝိထုကာမဘာကြောင့်ဝိထုကာမကြောင့်ပြီးတော့ပိဋိတာကလည်းနှမျောသေးတယ်ပိဋိတာကာမကဘာလုပ်တာတော့ဆိုးရပါဘူးခင်ဗျာအဲ့အဲ့ဒါကြောင့်ဆိုးရတာဖြစ်တယ်ကြောက်တာလည်းဖြစ်သွားတယ်ကြောက်ရင်လည်းအဲ့ဒီဟာကြောင့်အဲ့ဒီကာမကဘာဝတ်သုံးပြသဒီကာမဝိတုကာမကိလေသာကာမကြောင့်အဲကိလေသာကာမကဖြစ်ကြောင့်ဘူကာမကရောအေးဝိတေပဲဘုကလွတ်သေးလားလွတ်ပါပါဘုရားကာမတောဝိပမုဒ္ဒတဆိုလဲစမ်းကာမတောဝိပမုဒ္ဒတကာမတောဝိသုကာမကိလေသာကာမလို့မာကာမတောဝိပမုဒ္ဒတကိလေသာကာမလို့မာဝိမုဒ္ဒတကင်းလို့သောပုဂ္ဂိုလ်အာဝိမုဒ္ဒတကင်းလို့သောပုဂ္ဂိုလ်အာတောကောဆိုရင်ညင်းသည်တောကောဆိုရင်ညင်းသည်နတ်တိမရှိနတ်တိမရှိဘယံဘယံကြောက်ချင်းသည်သာသီတိကုတော်အထိကုတော်အထိအဘယ်မှာရှိနိုင်တာမြည်ရာရှိနိုင်အဲ့ဒါမရှိတော့ဘူးအဲ့ဒါဘုရားတရားပဲအဲ့ဒါတွေလွန်လွတ်မှာရောက်လို့ရှိရင်လည်းဘာဖြစ်လို့ကိလေသာကြီးရောက်တာဒါကြောင့်ကိလေသာမရှိရင်ကြောက်ဥမှာလားကြောက်ပါဘူးကိလေသာဟာဘာတော့ကိလေသာကိလေသာဘာတော့ကိလေသာပါဘုရားကိလေသာကဘယ်မှာရှိတော့ဥပါကကြောင့်ရှင်းကကြောက်ဘူးလို့ဘာဘူးလို့ကိလေသာကြောက်ဘူးဘုရားကိလေသာမှမကုန်မဲနဲ့ကြောက်တာပေါ့ရှင်းကကြောက်ဘူးလို့ဘာဖြစ်လဲကြောက်ပါဘုရားရှင်းကမကြောက်ဘူးရင်မကြောက်ပါဘူးအဲဒီကကိလေသာမရှိရင်ကြောက်ဦးမှာလားကြောက်ပါဘူးဘယ်မှာကြီးတော့ဘာဘူးလို့ကြောက်ဘုလို့အပြစ်တင်ရမှာတော့အဲအဲကိလေသာကိုပြစ်တင်ရမှာပေါ့ကြောက်တာဘုလို့ကြောင့်ကြောက်တော့ကိလေသာကြီးဟာဟွာကောင်းတယ်ကောင်းတယ်ဆိုတော့မလိုချင်ဘူးလားကြောက်တော့လဲသူပဲကြောက်တော့လဲဘုရောမကြောက်တော့လဲဘုရောသူဓမ္မကြီးတော့မဟုတ်ဘူးဒဂမကြီးတို့အပေါ်မှာမီးနေတဲ့ကပ္ပပိုးဟုတ်တယ်မို့လားမှန်ပါဗျာကိလေသာဘုဒ္ဓကိလေသာတော့ဒဂမကြီးတို့ကိလေသာလားမှန်ပါဗျာဖြစ်ရင်ဘယ်မှာဖြစ်တော့ဒဂမကြီးတို့အပေါ်မှာမီးပြီးဖြစ်နေတယ်ဖြစ်ရင်ဘယ်မှာဖြစ်တော့မဖြစ်ရင်တော့ဘယ်မှာမဖြစ်တော့ကိုယ်ပေါ်မှာမဖြစ်ဘာဖြစ်လို့မဖြစ်တော့ဓမ္မခံရပါဗျာအေးဒိမေလာဒကမာကြီးတို့ကကိုကကိုကသဘောကျနေမဟုတ်လားသဘောကျရင်ဘာဝတ်တော့ဝိပါကဝတ်ပါဗျာအာဝိပါကဝတ်ဟုတ်ကဲ့လားဝေသုံးမကလည်းခါလေတကုနဲ့တကုဟာကာမဝေလိုပဲကာမကိစ္စဘကတခါလေဆဲကျင်နေဆိုရင်ဝင်းထဲကဆဲကျင်နေပါဇက်ကဆဲတယ်ဆဲလိုက်တာကကောင်းတယ်ဆဲတာသဘောကျတယ်အဲ့ဒါဆဲတာဆဲတာသဘောကျတယ်ကိုဆဲတာကိုအရသာကြည့်တယ်သူကနိုင်နေရှင်းတော့လည်းဆဲဘူးတယ်မဆဲဘူးတဲ့လူကိုသွားဆဲလို့မရဘူးเซบูมาก็เซจินเซมูเซบูมาตาเซจินบาเซบูมาตาเซจินบาเซรากุตงบาเซรากุตงบาโอเคตะกาเซบูมาก็เซจินเซบูราบาวะตงเซจินนาก็บาวะตงกิเลสดาวกิเลสดาวเซจินนาบาวะตงกิเลสดาวเออล่ะก็บาวุโสเออคือโหลเว้ยไอ้โหลเว้ยโกเนี่ยหลุดตาเลยไอ้โหลเว้ยเอจิเซ่เซ่ปู้ดิหัวแล้วโกเนี่ยก็เนี่ยหลุดปู้ดิง้อแล้วตัดปู้ดิหลุดมาตัดว่าตัดปู้ดิหลุดมาตัดได้แต่กมาจิโตตัดกันยาล่ะตัดปู้ดิหลุดมาตัดตา
ไอ้ตัดตัดผู้รอตัดหลุดเนี่ยตัดสิอาจารย์ประธานเลยไม่อยากรู้ต้องเลยไม่ซ้ายอ่ะไม่ได้หมอบุล่ะเออเราก็งั้นซ้ายอ่ะแหละก็งั้นประธานเนี่ยเลื้อยๆเยอะๆเลยสอตัดฉินน่ะผิดตาตัดฉินเนี่ยสอบาโดตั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 ดพูดได้สอบาโดตัดฉินเนี่ยสอบาโดตัดเนี่ยสอบาโดเออรู้ตัวมาอีเอ๊ะเอ๊ะเอ๊ะเล่นขอเลยตันเตยาลูกขอเลยไอ้นี่วุฒิมาแต่เราบ่ขอหรอกไอ้นี่แต่แต่หานี่ไม่ใช่หรอกผู้จะไปยกว่าหรอกตันตาตาวุฒิทุกข์ดอซอตันเตยาวุฒิเสียมั้ยไอ้นี่แต่เราขอเลยเอาล่ะมะล่ะตะพูดาไม่ใช่โหลชิงไม่ตัดดอกหมอล่ะตัดฉินน่ะไม่ใช่ดอกตัดฉินน่ะไม่ใช่ไม่ตัดดอกผู้ชิงดีกว่าก็ไม่จบละจบตะล่ะจบแต่โคด่าเจ้าดีเลยเว้ยเล่นပြောတာရောဒီပါပဲအလင်းပြောခြင်းတာမရှိလို့ရှင်သောတာပန်ဖြစ်တယ်ခုနကတော့သတ္တာတွေသက်ရှင်တာမြင်ရင်လည်းသောတာပန်ဖြစ်တယ်ဟုတ်ကလားအဲအဲ့ဒါနဲ့ဆက်လို့ရှင်အလွန်ရတာကိလေသာနဲ့တရားနဲ့ဆက်ဓမ္မအဂ္ဂလိကဖြစ်တယ်တို့မလို့ရင်မဖြစ်ဘူးကိုယ့်ကိုယ်နဲ့နှိုင်းရတယ်ကိုယ်ဟာသတ္တလားမသတ္တူလားဟုတ်ကလားတပူဒလာခိုးဘူးဒလာဒကမာကြီးတို့ခိုးပါဘူးလိမ်ဘူးဒလာလိမ်ဘူးပြောလိမ်ဘူးရင်လိမ်ဘူးရာစိတ်တဝမန်းတိတော့နောက်မလိမ်ကျင်တော့ဟုတ်ကဲ့လားဟုတ်ပါဘူးလိမ်ဘူးတာဘာဝတ်တော့ဝိပါကဝဲလိမ်ဘူးတာဘာဝတ်တော့လိမ်ကျင်တာဘာဝတ်တော့เล่นน่ะบาวะต้องเออไอ้ลูกวุฒิมาไอ้ลูกเล่นนี่มาเลยลูกไอ้นี่วุฒิมาน่ะไม่ใช่หรอกน่ะนิพพานยောက်อยู่อ่ะอเปรีบาแลกินเลยถ้าอย่างวุฒิก็ไม่ใช่ลูกบอกน่ะบ่บดุมาไม่ใช่เสียมั้ยวุฒิมาก็อยู่ไม่ใช่อเปรีหลุดออกก็ไม่ใช่หรอกอเปรีโหจောက်เสียหลุดได้ล่ะไม่แย่หรอกอเปรีโหเอออเปรีขัดใจน่ะจောက်บ้ามาจောက်เสียไม่ใช่หรอกเออกูด้วยหมอบูล่ะเออน่ะอัตตาลิกะตันติกะขอเลยเออน่ะรู้สึกว่าได้สมมาแล้วเอกิเลสาสว่ากุกิเลสาล่ะครับครับจับปากขอโกก็มีอยู่ปิเลสาล่ะไม่ผิดพูล่ะผิดล่ะผิดครับโกก็มีอยู่ผิดอ่ะบรรพบุรุษขันธ์เนาะกูอ่ะกูอ่ะลุกขึ้นน่ะบาปุรโลกินเนาะเอ้ไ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 อ้คือจะจโบเล่เนี่ยมันซะมุระฉินเนี่ยไม่ซะตะพุมาตะฉินน่ะมันตะพุยังเชเป้เล่มันแก้แห่แก้แห่น่ะเอ้าบาปุรโดงลุกุโลลุกุยังบาวะโดงวะวะก็ပြောနေတာเนี่ยปุคคตัตตวะปาราหมูกูဟုတ်တယ်မလားဘုသူလုတ်တယ်ဘယ်ဝါလုတ်တယ်လို့ပြောတယ်မရှိဘူးဘုသူဘယ်ဝါမရှိဘူးစောစမ်းဘုသူဘယ်ဝါမရှိဘူးအဲ့လိုဆိုတော့ကဒေါသတွေလောဘတွေရှိသေးလားရှိပါဘူးခင်ဗျာနိဗ္ဗာန်မရောက်ဘူးလားရောက်သလားရောက်ပါတယ်ခင်ဗျာဘုသူဘယ်ဝါမရှိတော့ဘူးဒိဋ္ဌိမရှိတော့ဘူးဝိသုမတာရှိတယ်စောစမ်းဝိသုမတာရှိတယ်ဘုသူဘယ်ဝါရှိသလားမရှိပါဘူးခင်ဗျာဒီလိုဆိုရင်ပထမအတတ်မဖြစ်ဘူးလားဖြစ်သလားမရှိပါဘူးခင်ဗျာအဲ့ဒါနဲ့တခါတည်းဒါလေးသွားနေတယ်အာဂါဒီပေါ်ဆိုတာတန်တဲ့ဒီပေါ်ဆိုတာဒီလိုဟာဝိသုမကဘလူခေါ်တယ်ကပိုင်နေကြီးကားပေါ်မှာကပိုင်နေကြီးနှိုက်သွားပြီဘလူခေါ်တယ်နှိုက်တဲ့လူမင်းမရက်ရဘူးလားရက်ရသလားရက်ပါဘူးခင်ဗျာဘလူခေါ်ရောမရက်ပါဘူးခင်ဗျာကာမောကာမောငါကတော့အရင်တော့ကပိုင်နှိုက်ကူးနှိုက်ကူးတယ်ဒါကြောင့်နှိုက်ချင်တယ်ဒါကြောင့်နှိုက်တယ်မပြည့်ဘူးလားပြည့်သလားပြည့်ပါရဲ့ဘာဘသူဘသူနှိုက်တော့ကပိုက်အာဝတ်သုံးမှာနှိုက်ပါရဲ့ကာမဝကိလေသာဝကာမဝမနှိုက်ဘူးလားနှိုက်ပါရဲ့ဘသူဘယ်ဝါရှိသေးလားရှိပါဘူးမရှိရင်ဒိဋ္ဌိရှိသေးလားရှိပါဘူးအဲ့ဒါဒိဋ္ဌိရှိရောဒိဋ္ဌိမရှိလို့ရှိရင်သူ့ကိုလိုချင်သေးလားလိုချင်ပါဘူးအဲ့ဒါຢາກရောကာရဲ့ဒီလိုဘုသူဘယ်ဝါရှိသေးလားရှိပါဘူးခင်ဗျာ
ညာညာမရောက်ဘူးလားရောက်သလားရောက်ပါဘူးဗျာကပိုက်နိုင်တယ်လူကပိုက်နိုင်တယ်လူရှိသေးလားရှိတော့ပါဗျာဘသူနိုင်တော့ဘသူတော့ပါဗျာအဲဝတ်တော့ငါဝဲဝဲကောင်းနေလေဒါဝဲကောင်းကိုလွတ်အောင်ရုံးနေစွာအဲ့လိုပါကဲဘသူပဲวะမရှိတော့မလွတ်ဘူးလားလွတ်သလားလွတ်ပါရဲ့ဗျာဘာကလွတ်တော့ဒိဋ္ဌိကလွတ်ပါရဲ့ဗျာဘာကလွတ်တော့ဒိဋ္ဌိကလွတ်ပါရဲ့ကိလေသာကလွတ်တယ်လားပုံရလားသူစကားတို့လားပုံရလားဗျာကားပေါ်မှာကပိုင်းနဲ့ရှိသေးလားရှိတော့ပါဗျာမင်းမတို့မင်းမတို့လည်းကရှင်းတဲ့ရန်ထောင်လို့ပြန်ငါဆိုတယ်စိတ်ကလည်းတိုးလိုက်တာခွေးနဲ့ပြူလိုက်တာဆိုတယ်ဘယ်သူကဆိုတာတော့ဘုရားဘုရားဘုရားကဲကို့ဆိုတာဟုတ်ကလားဟုတ်ပါဘူးဗျာကိုကလည်းဗာကြီးတော့ဘုရားဘုရားအဲ့တော့စိတ်ဆိုးသေးလားဆိုးပါဘူးဗျာမဆိုးရင်ဗာပြက်ဆုံးဘုရားအနာဂတ်တော့ဖြစ်တယ်အဲမတ်တာအဲကြောင်ဆရာမဆိုပေနဲ့ဟိုကလေးလေးကခိုင်းတာမလုပ်ရင်စိတ်တို့တတ်တယ်ကဲအဲကဲနဲ့ပေတန်းကြီးနဲ့ရိုက်တတ်တယ်မရိုက်နဲ့ရက်ချင်တယ်ဟုတ်ကလားဟုတ်ပါဘူးခြေကရက်ခုလို့သူလည်းရက်ချင်တာဟုတ်ကလားဟုတ်ပါဘူးဘုရားကဝမ်းမသိရတယ်အောင်မတော့မင်းအဲ့ဒီဘဝကမလွတ်တော့ဘူးနောက်လည်းကြောင်ဆရာလို့နောက်လည်းကြောင်ဆရာလို့ငါဒီရတာကြောက်ဆံမာကြီးနဲ့အစွဲကြီးနဲ့ပြေးသွားကြောက်ဆံမာကြီးဖြစ်နေရသစ္စေကြောက်ဆံမာကြီးဖြစ်သွားတော့ဟုတ်တယ်အစွဲကောရှိရတဘူးလားစွဲတာမရှိတာကိုအရှိလုံးရင်ငါခေါ်တယ်စွဲပါဘုရားအဲမရှိတာကိုအရှိလုံးမှာအစွဲခေါ်ဥမာခုနတော့ကပိုင်းလိုက်တယ်ဆိုတာရှိသလားမရှိဘူးလားရှိပါဘူးဘုရားမရှိတာကိုအရှိလုံးလို့ရှိရင်ဒီကောင်ကပိုင်းလိုက်တယ်အစွဲဖြစ်သွားတယ်အရှိမလုံတော့ဘူးဝတ်သုံးပါးသာရှိတယ်ဆိုတာတိတ်ထဲမှာဆွဲလေးလားကပိုင်းနိုင်ရောသူငါရဲလို့ရှိသေးလားရှိပါဘူးတိတ်ထဲမှာမရှင်းဘူးလားရှင်းသလားရှင်းပါသေးတယ်အဲ့ဒါနိဗ္ဗာန်ရောက်သွားနိဗ္ဗာန်ရောက်တယ်ဆိုတာရိပ်မိသလားရိပ်မိရဲ့လားပထမဆုံးဖြစ်သွားတယ်ဆိုတာဒီလိုဟာမျိုးတရားနာရင်မတားအဲ့ဒါစာသင်ပေးတယ်ပရိယတရားနာရင်လည်းကျင့်လိုက်တယ်၊သိနာနာရင်လည်းရသွားလိုက်တယ်၊ပုရိဝိဒါမဆိုင်ဘူးလားဆိုင်သလား။ဆိုင်ပါဘူး။အဲ့လိုပြော။သူငါကိုကိုရှိသေးလား။ရှိပါဘူးဗျာ။ဘာလို့လောက်ချင်တော့လောက်ဘူးလို့။ဘာလို့လောက်ချင်တော့လောက်ဘူးလို့ပါဗျာ။အဲလောက်ဘူးတာလည်းသိပြီ။လောက်ဘူးတာကိုဝတ်လို့သိရတယ်။ငါလို့မသိရဘူး။မဟုတ်လား။ဟုတ်ပါဗျာ။သူငါတို့လွတ်သွားတော့ဒိဋ္ဌိကလွတ်သွားတာဒိဋ္ဌိကလည်းလွတ်သွားရောຢာကကလည်းသူဘာလို့ခံစားရတော့ဥပါကဝကြီးကခံစားရဘာလို့ခံစားရတော့ဥပါကဝကြီးခံစားရသူငါမလွတ်ဘူးလားလွတ်သလားလွတ်ပါဗျာအဲ့တော့ဥပါကဝကခံစားတယ်လို့ငါခံစားတယ်လို့ဆိုရင်မရဲကြတယ်တက္ကရာရှိတာဟုတ်ဘူးလားဟုတ်ပါဗျာဥပါကဝကခံစားတယ်ဆိုတော့တက္ကရာမရှိဟုတ်ကလားဟုတ်ပါဗျာမရဲမလွတ်တယ်အခုခံစားရတယ်မှာအဲ့ဘာလို့ခံစားကြင်တော့ခံစားဘူးလို့ဘာလို့ဆိုဘာလို့ခံစားကြင်ခံစားဘူးခံစားဘူးတာဘာလို့အဲ့လိုသိပါလို့ဆိုမှာဝိပါကဝကြီးကဲလူဟုတ်သေးလားဟုတ်ပါဘူးဗျာဝိပါကဝကြီးအောင်မှာအဲ့ဒါကိုလူလို့တင်ပြောတက္ကရာဒိဋ္ဌိဖြစ်တာတက္ကရာမိစ္ဆာဒိဋ္ဌိနောက်ကဝတ္တမကတကယ်မရှိဘူးလားရှိပါတယ်ဝတ္တမကငါတို့မထင်ဘူးလားမထင်ပါဘူးခုထင်သေးလားမထင်ပါဘူးခင်ဗျာအဲအဲ့လိုလုပ်ပါလို့ဒီမှာဒါမှလုပ်ခြင်းနဲ့သိကြည့်သေးလားမရှိပါဘူးခင်ဗျာအဲအဲ့လိုမှာနောက်မလုပ်ရှင်တော့လိန်ညင်လာတဲ့ဒီလိုပဲတိုက်ကြည့်ညင်လာတဲ့ဒီလိုပဲဘယ်မှကြည့်ညင်ဘူးလားဘာလို့ကြည်ကျင်တော့ရှင်းကကြည်ဘူးလို့ပါလို့ဆိုဘာလို့ကြည်ကျင်တော့ရှင်းရတယ်ဘုရားအဲ့လိုကိစ္စအဲ့မလက်လက်တက်လက်မထကျင်ဘူးလားဟုတ်ကဲ့ရှင်းကလက်ထပ်ဘူးလို့လက်ထပ်ကျင်တာဘောရှင်းကလက်မထပ်ဘူးလက်မထပ်ကျင်ဘူးမဟုတ်ဘူးလားဘုရားကဝတ်ကြည့်ရှိတယ်လေဒကမာကြီးတော့ဘာဝတ်ကြည့်တယ်ရောဘုရားအဲဝိပါကဝတ်မရှိတော့မှာဒကမာကြီးလည်းမရှိတော့ဘူး
ဒကမာကြီးတို့ဘာလို့ရှိတော့ဝိပါဒဝိပါဒဝိပါဒဝင်ရှိလို့ရှိရင်ဒကာကြီးတို့ဘာလို့ရှိတော့ဝိပါဒဝိပါဒအဲ့ဒါဝိတ္တမားနဲ့မရှိရင်ဘယ်ရောက်သွားတော့ကိုယ့်ဘာကိုသိရမယ်ဒါလေးဒါကြောင့်ကံကာယကံဝစီကံမနောကံကံတို့မတို့ရင်တမသောကံဖြစ်နေရင်တော့ပြမမီရှိတော့ဒုပြစ်တို့ရောက်ပါခြင်းကြောင့်မှလည်းကိုယ့်ကိုဆိုးပြီးတော့ကိုယ့်ကိုမလွတ်တတ်ဘူးအဲ့လိုမလုတ်တော့အဲ့လိုဖြစ်တာပေါ့ခုလုတ်တာအောင်ပြောပေးတာဒါမှအပေလေးပါလဲกินတယ်ဘာလို့မှလဲกินတယ်ရပ်ပစ်ဖြစ်ပါလဲกินတယ်ပြောမတရားကိုတရားဆိုတာကိလေသာမရှိရင်ဘာတရားတော့မတရားမရှိတော့မတရားရှိတော့ကပိုတရားမဖြစ်ဘူးလားဖြစ်ပါရဲ့ဗျာကိုတရားဆိုတာဘာဖြစ်တာတော့စိတ်ငြိမ်းကံငြိမ်းကိုယ်တရားဆိုဘာလို့ကြာတော့ကာယကံဝစီကံမနောကံမငြိမ်းဘူးလားငြိမ်းပါရဲ့ကံငြိမ်းနေဆိုဘာလို့ကြာတော့ကိုတရားဘာတရားတော့ကိုတရားပါဗျာဓမ္မကြီးတော့မရောက်ဘူးလားရောက်တလားရောက်တယ်ချက်ချင်းသူငါမှမရှိပါနဲ့ဘုရားကံတပိုင်းနဲ့ကြာလဲဘုရားတော့ဘုရားပါဗျာဝင်ကြီးလောက်ကြာလဲဘုရားတော့ဘုရားပါဗျာဘုံကြီးလောက်တာလည်းဘုရောဝေသုံးပါဗျာတကယ်ဆောင်လောက်တာလည်းဘုရောဝေသုံးပါဗျာအဲဝေသုံးပါလေကြီးလည်းကမတူငါရဲ့လို့ရှိသေးလားမရှိပါဘူးဗျာစိတ်ထဲမှာစိတ်ထဲမှာအဲ့လိုစိတ်ထဲမှာတပြားလဲဆိုအပမာနာခေါ်တယ်အပမာနာစေတောဝိမုတ်တိဘာခေါ်တော့အပမာနာစေတောဝိမုတ်တိအဲနိုင်ရှင်းစရာမရှိတော့စိတ်ထဲမှာဘယ်လိုလုပ်နိုင်ရှင်းစရာမရှိတော့ဟုတ်မျက်စိကကိုယ်ကမကြီးနိုင်ရှင်စရာမရှိတော့ဘူးလို့ဆိုတော့ဘာစိတ်ဖြစ်တယ်လို့ပြောစမ်းအဲ့ဒါအပမာနစေတဝိမုတ်တိဆိုစမ်းအပမာနစေတဝိမုတ်တိကြာနိုင်ရှင်စရာမရှိဘူးဆိုတော့စိတ်ကဘာမှလွတ်သွားတော့ကိလေသာမှလွတ်တယ်ဆိုတာသူငါတွေကလွတ်သွားတယ်မဟုတ်ဘူးလားမှန်ပါဗျာကိုယ့်အကိုမဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာဒီဆိုင်ဟုတ်တယ်မလားဟုတ်ပါဗျာပရမသန်သင်ပေးနေတာကိုယ့်ကိုခေါင်းညဘာဝကြီးတော့ဘာဝကြီးတော့ပါဗျာမျက်လုံးကြီးရတော့ဘာဝကြီးတော့ဘာဝကြီးပါဗျာတကြီးရလည်းဘာဝကြီးတော့ဘာဝကြီးပါဗျာအေးဝိဘကဘုကမင်းသားကံနေလည်းဖြစ်တယ်ဟုတ်ကလားဟုတ်ပါဗျာကမ္မဝေသောဇံကမ္မဝေဝိပါကဝေဝိပါကဝေကိလေသာဝေကိလေသာဝေအဲဝေဝတ္တမဝတ္တမလွတ်သေးလားဝတ္တမအဲ့ဒီဝတ္တမကိုဘာခေါ်တော့တန်တရားအဲ့ဒီဝတ္တမကိုဘာခေါ်တော့တန်တရားလက်လေဝတ္တမနေဘူးလားတန်တရားလှုပ်ရှင်တာဘာကြောင့်လှုပ်ရှင်တော့တန်တရားပါဘာသူတို့ကူးလို့အများကြီးဝိပါကဝတ်ကြောင့်ဘာလို့လှုပ်ရှင်တဲ့တော့ဝိပါကဝတ်ကြောင့်ပါဗျာအဲဝိပါကဝတ်ကြောင့်လှုပ်ရှင်တာလှုပ်ရှင်တာလေစိတ်သက်ရှိနေမှာဆိုလို့ရှိရင်ဝိပါကဝတ်ကလွတ်ပါအောင်မလားလွတ်ပါပါဗျာလှုပ်ရှင်တာလေတော့မရှိတော့ဘူးလို့ဆိုရင်ဝိပါကဝတ်ကမလွတ်ဘူးလားလွတ်တယ်လားလွတ်ပါပါဗျာဒါဘုရားမေးစရာမလိုဟုတ်တယ်မို့လားအဲအဲ့လိုလှုပ်ရှင်တာကဘာဘာဝတ်တော့ကိလေသာဝဲဆဲကျင်တာဆဲကျင်ယုံတာဆဲကျင်မှာဆဲကျင်ယုံတာဆဲကျင်မှာမဆဲလိုက်ပါနဲ့မဆဲလိုက်ပါနဲ့အဲ့ဒီကအဝါတွေကလည်းဘာလို့ဆုံးတော့စက်ခုံးစပဇာနာတိခေါ်ရစံစက်ခုံးစပဇာနာတိဤတော့ကောသူသည်စပဇာနာတိဤတော့ကောသူသည်စပဇာနာတိဤတော့ကောသူသည်စပဇာနာတိဥပ္ပစတိတန်ရကနာသီလပဇာနာတိယုဘေအနေပိလိသံသက္ကောသက္ကောသာသာနာတိသက္ကောသုတိယယုဘေသာသာနာတိဘာဝရုတိတိယယေသာသာနုယေပရိသာဘုဒ္ဓပါဆုံးကိုဆွေဥပိသံယောဇဏံဘာယောဇဏံဘာယောဇဏံသိတိပေါ်ဤမျက်စိနဲ့အရှင်းနဲ့မြင်တော့ဘာတွေဖြစ်တော့မျက်စိနဲ့အရှင်းနဲ့မြင်ဘာတွေဖြစ်တော့တန်ရောစင်နဲ့ဖြစ်နေတယ်မျက်စိနဲ့မြင်နဲ့မျက်စိကမြင်အရှင်းမြင်မျက်စိကမြင်အရှင်းမြင်လူမြင်အတဝလူမြင်အတဝအဲ့တော့ရှင်းချပြီလားမရှိဘူးလားရှိပါရဲ့
အခုဗာတယ်မြင်နေတော့ဗာတယ်တော့ယူပါရုံယူပါရုံမြင်လို့ရှိရင်အာတော့ကင်းအခုဗာတယ်မြင်တော့ဒီလိုမျိုးတန်ရောစင်နေအခုဗာတယ်မြင်တော့တန်ရောစင်နေတန်ရောစင်ရှိတာကဗာရှိတော့အရှိကိုမရှိလောက်တာအစွဲဖြစ်သွားအရှိကိုမရှိလို့ရင်ဘာဖြစ်သွားတော့ဆွဲဖြစ်သွားတယ်ရှိတယ်ကဘာရှိတော့ဒီပါရီပါဘုရားကဲဆွဲတော့ဘယ်လိုဆွဲတော့ဘာလို့ဒီလိုရောက်ကြတယ်မိမတွေဆိုပြီးဆွဲတာပေါ့ဟုတ်လားမှန်ပါဘူးအဲ့တော့အဆွဲဆွဲတော့ဥပါဒနာပစ္စယဥပါဒနာပစ္စယကမ္မဘဝကမ္မဘဝကဲအဆွဲမရှိတော့အဲ့ဒီကံရှိသေးလားမရှိပါဘူးဘုရားကမ္မဘဝမရှိပါဘူးကမ္မဝေမရှိရင်ဝိပါကဝေရှိသေးလားမရှိပါဘူးဗျာဥပါကဝေမရှိရင်ကိလေသာဝေကောရှိသေးလားမရှိပါဘူးဗျာကိလေသာဝေမရှိလို့ချင်းကမ္မဝေကောရှိသေးလားမရှိပါဘူးဗျာကမ္မဝေမရှိရင်ဝိပါကဝေရောရှိသေးလားမရှိပါဘူးဗျာအဲ့လိုကိုပထမဆုံးဖြစ်သွားတယ်အဲ့ကြောင့်သက္ကုံသာပဒနာဒီလေးလဲချိုးဆိုသွားအောင်ဟုတ်ကဲ့လားမှန်ပါဗျာကဲတော်ပြီသာသာ